င်္ဂလာပါရှင်ဒီဇင်ဘာလ22ရက်နေ့မြစီမနျူးဆာဝါမြစီမသတင်းအစီအစဉ်ကနေကြိုဆိုပါရစေကျွန်မကတော့မှုပါအခုတင်ဆက်ပေးသွားမယ့်သတင်းတွေကတော့ကိုကန့်တက် MNDA အဖွဲ့ရဲ့အရမစစ်သားစုဆောင်မှုစစ်ဥပဒေကိုချိုးဖောက်ခြင်းဖြစ်ကြောင်း HRW ထုတ်ပြန်တဲ့သတင်းမြိုင်မြို့နယ်နှင်းစီကန်ရွာကိုစစ်ကောင်စီတပ်ဖွဲ့မိရှုပြီးနေအိမ်30ကျော်မိလောင်ပျက်စီးတဲ့သတင်းတရုတ်ရဲ့သတိပေးချက်ထွက်ပေါ်လာပြီးတဲ့နောက်တောင်တရုတ်ပင်လယ်အရေးကိုတင်းတင်းကြပ်ကြပ်ကင်တွယ်သွားမယ်လို့ဖိလစ်ပိုင်ပြောရတဲ့တယ်မြန်မာပဋိပက္ခတွေအတွင်းအမျိုးသမီးများအပေါ်လိန်ခွဲခြားမှုအခြေပြုတဲ့အကြမ်းဖက်မှုကြုံတွေ့နိုင်ခြေပုံများတဲ့တဲ့တွေအပါအဝင်တခြားစိတ်ဝင်စားဖွယ်တဲ့တွေကိုလည်းတင်ဆက်ပေးသွားမှာပါကိုကန့်တက် MNDA အဖွဲ့ရဲ့အရမစစ်သားစုဆောင်မှုစစ်ဥပဒေကိုချိုးဖောက်ခြင်းဖြစ်တယ်လို့ HRW ထုတ်ပြန်တဲ့တဲ့တွေကိုတင်ဆက်ပေးပါမယ်တဲ့တွေပြည်စုံကိုကိုရဲရင်ကတင်ဆက်ပေးသွားမှာပါရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ထွက်ပြေးလာတဲ့အရက်သားတွေကိုမြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA မှဖမ်းဆီးခေါ်ဆောင်ကအတင်းအကျပ်စစ်သားစုဆောင်နေကြောင်းလူအခွင့်ရေးစောင့်ကြည့်ရေးအဖွဲ့ HRW ကထုတ်ပြန်လိုက်ပါတယ် MNDAA ကအဓမ္မစစ်သားစုဆောင်နေတာဟာဥပဒေနဲ့မညီတဲ့လူအခွင့်ရေးချိုးဖောက်မှုဖြစ်ကြောင်းနိုင်ငံတကာလူအခွင့်ရေးစောင့်ကြည့်ရေးအဖွဲ့ HRW ကဒီဇင်ဘာ21ရက်ကအစီရင်ခံစာထုတ်ပြန်ပြီးဝေဖန်လိုက်တာဖြစ်ပါတယ်။ကိုကန့်လက်နက်ကင်အဖွဲ့ MNDAA အနေနဲ့အရက်သားတွေပေါ်ကျွလွန်တဲ့အပြုအမူများကိုချက်ချင်းရပ်တန့်ကာတိုက်ပွဲများအတွင်ပြည်သူများကိုတတ်နိုင်သလောက်ကာကွယ်ရန်အစီအမံများအားလုံးကိုလှုပ်ဆောင်တင်တယ်လို့ထောက်ပြထားပါတယ်။အရက်သားပြည်သူတွေဟာမြန်မာစစ်တပ်နဲ့တိုင်းရင်းသားလက်နက်ကင်အဖွဲ့တွေရဲ့အာဓမ္မစစ်သားစုဆောင်ခံရလိမ့်မယ်ဆိုတဲ့စိုးရင်စိတ်ကင်းဝေးပြီးတိုက်ပွဲတွေကနေဘေးကင်းလုံခြုံရာကိုရှာဖွေခွင့်ရတဲ့တယ်လို့လဲ HRW ရဲ့အာရှဒေတာဆိုင်ရာညွှန်ကြားရေးမှူးအယ်လင်းပီယာဆန်ကပြောပါတယ်ရှမ်းမြောက်ဒေတာတိုက်ပွဲတွေကြောင့်လောက်ကင်မျိုးကထွက်ပြေးလာသူတွေအပါအဝင်ထောင်နဲ့ချီတဲ့လူငယ်တွေကိုကိုကန့်တပ်ဖွဲ့ MNDAA ကဖမ်းဆီးပြီးအတ္တမစစ်သားစုဆောင်နေတယ်လို့ဖမ်းဆီးခံရသူတွေရဲ့မိသားစုဝင်တွေနဲ့ပြန်လွတ်လာသူတွေကပြောပါတယ်ထွက်ပြေးလာသူများကို MNDAA ကယခင်ကလမ်းများဖွင့်ကကူညီခဲ့တော့လေလောက်ကင်မျိုးမှထွက်ခွာသွားသူတွေရဲ့မိုဘိုင်းဖုန်းများကိုလက်နက်ကင်တပ်ဖွဲ့ကသိမ်းဆီးခဲ့ပြီးလူအများအပြားကိုလည်းဖမ်းဆီးထားကြောင်းပြည်တွင်းမီဒီယာတွေနဲ့မျက်မြင်သက်သေတွေကပြောကြားထားတယ်လို့လည်းထုတ်ပြန်ကြမှာဖော်ပြထားပါတယ်ကိုကန့်အထူးကိုပိုင်အုပ်ချုပ်ခွင့်ရဒေသရဲ့မြို့တော်လောက်ကင်မြို့ကို MNDAA ကထိုးစစ်ဆင်မှုမတိုင်ခင်ထောင်နဲ့ချီတဲ့လူတွေဟာထွက်ပြေးတန်းဆောင်လာကြတာပါမြန်မာစစ်တပ်မှာလည်းအရွယ်ရောက်ပြီးသူတွေကိုအဓမ္မအလုတ်စေခိုင်းတာနဲ့ကလေးစစ်သားစုဆောင်ခဲ့တဲ့နောက်ကျောင်းရာဇဝင်တွေရှိခဲ့ပေမဲ့ဒီလိုဥပဒေနဲ့မညီတဲ့လုပ်ရက်တွေကိုလက်ရှိစစ်ကောင်စီထိန်းချုပ်ထားတဲ့နေရာတွေမှာအတိအကျသတင်းအချက်အလက်ရဖို့ခက်ခဲတယ်လို့လည်း HRW ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်မြောက်ပိုင်းမဟာမိတ်လက်နက်ကင်သုံးဖွဲ့ဖြစ်တဲ့တောင်အမျိုးသားလွတ်မြောက်ရေးတပ်မတော် DNLA ကိုကန့်တပ်မတော် MNDAA နဲ့ရခိုင်တပ်တော် AA တို့ဟာစစ်ကောင်စီတပ်စခန်းတွေကိုပြစ်မှတ်ထားထိုးစစ်ဆင်မဲ့စစ်ဆင်ရေး2029ကိုပြီးခဲ့တဲ့အောက်တိုဘာလ28ရက်မှာစတင်ခဲ့တာဖြစ်ပါတယ်။အောက်တိုဘာလကုန်ပိုင်းကစတင်ပြီးမြန်မာစစ်တပ်နဲ့တော်လှန်ရေးအင်အားစုတွေကြားတိုက်ပွဲတွေကြောင်းရှမ်းပြည်နယ်ကလူဦးရေ3,000နီးပါးအပါအဝင်စုစုပေါင်းလူ6,000ကျော်ဟာအိုးအိမ်စွန့်ခွာထွက်ပြေးနေရတယ်လို့ HRW ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။2023ခုနှစ်ကုလသမဂ္ဂအထွေထွေအတွင်းရေးမှူးချုပ်ရဲ့နှစ်ပတ်လည်အစီရင်ခံစာမှာမြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်ဟာကလေး9ဦးအထိတီးခြားစုဆောင်းထားပြီးအခြား9ဦးကိုလည်းဖမ်းဆီးခေါ်ဆောင်သွားတယ်လို့ဖော်ပြထားပါတယ်မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်မစ္စတာတွန်အန်ဒရူးစ်ဟာ2021ခုနှစ်စစ်တပ်အာဏာသိမ်းပြီးနောက်မြန်မာစစ်တပ်ရဲ့ကလေးစုဆောင်းမှုနဲ့အတုံးပြုမှုတုံးမြင့်လာကြောင်းအစီရင်ခံစာအမျိုးမျိုးကိုလက်ခံရရှိခဲ့တယ်လို့ဆိုထားပါတယ်တရုတ်ရဲ့သတိပေးချက်ထွက်ပေါ်လာပြီးတဲ့နောက်တောင်တရုတ်ပင်လယ်အရေးကိုတင်းတင်းကြပ်ကြပ်ကင်တွယ်သွားမယ်လို့ဖိလစ်ပိုင်ပြောရတဲ့သတင်းကိုကိုနှွေဦးမောင်ကတင်ဆက်ပေးသွားမှာပါပေကျင်းရဲ့ပြင်းထန်တဲ့သတိပေးချက်အပြီးနောက်တရက်အကြာမှာတောင်တရုတ်ပင်လယ်အရေးကိုမနီလာအစိုးရအနေနဲ့တင်းတင်းကြပ်ကြပ်ရက်ဒီကင်တွယ်သွားမယ်အကြောင်းဒီဇင်ဘာလ22ရက်ကြာသပတေးနေ့မှာဖိလစ်ပိုင်သမ္မတဖာဒီနန်မာကော့စ်ကကတိပြုလိုက်ပါတယ်နိုင်ငံတကာဥပဒေတွေနဲ့အညီဖိလစ်ပိုင်ရဲ့အချုပ်အခြာနယ်မြေပိုင်ဆိုးမှုနဲ့ရပိုင်ခွင့်တွေအတွက်ဆက်လက်ပြီးအခိုင်အမာရပ်တည်သွားမယ်လို့မာကော့စ်ကပြောကြားခဲ့ပြီးမကြသေးမီကပင်လယ်ပြင်မှာထိတ်တဲ့ရင်ဆိုင်မှုတွေကအကြက်ကင်မှုကိုစန့်ကျင်တဲ့ဖိလစ်ပိုင်ရဲ့
ရဲစွမ်းတက်တီကိုပြသလိုက်တာဖြစ်ကြောင်းနဲ့နယ်မြေပိုင်ဆိုးမှုကိုကာကွယ်ထိန်းသိမ်းစောင့်ရှောက်ဖို့ခိုင်မာတဲ့တန်တိထံချထားတယ်လို့ဆိုပါတယ်။မကွေးတိုင်းမြိုင်မြို့နယ်တောင်ပိုင်းနှင်းစီကံကျူရွာကိုစစ်ကောင်စီတပ်ဖွဲ့ကမိရှုဖျက်ဆီးခဲ့ရမှာနေအိမ်30ကျောင်းမိလောင်ဖျက်ဆီးခဲ့ပြီးဒေသခံ200ကျော်ထွက်ပြေးတိမ်းရှောင်နေရကြောင်းဒေသခံတို့ကပြောပါတယ်။အင်အား100ကျော်ပါတဲ့စစ်ကောင်စီတပ်ဖွဲ့ဟာနှင်းစီကံကျေးရွာကိုဒီဇင်ဘာလ20ရက်နေ့မနက်9နာရီမှရောက်ရှိလာပြီးနေအိမ်တွေကိုမိရှုဖျက်ဆီးခဲ့တာဖြစ်ပါတယ်။စစ်ကြောင်းကတော့ဒီနယ်မှာပတ်မွေနေတာပဲပြူတွေလည်းပါတာပေါ့ပထမရွာပြင်ကအိမ်တွေရှုပြီးရွာတွေကိုဝင်လာတာပဲပြီးမှရွာတွေပတ်ရှုတော့တာပါကျွန်တော်တို့ကတော့ရွာပြင်ရှုနေကြတဲ့ကထွက်ပြေးခဲ့တယ်အခုကြားတာကတော့အိမ်30ကျော်မှထွက်ပြေးတာကတော့အကုန်နှီးပါပါပဲလို့ဒေသခံတို့ကပြောပါတယ်မီရှိုရဲစစ်ကောင်စီတပ်စစ်ကြောင်းဟာပခုတ်ကူမြို့နယ်အတွင်းကဝင်ရောက်လာတာဖြစ်ပြီးမြိုင်မြို့နယ်မှာရှိတဲ့တွင်းမကြေးရွာပြူစောတိအဖွဲ့ရင်းနယ်ပူပေါင်းမီရှိုခဲ့တာဖြစ်တယ်လို့သိရပါတယ်။အဲဒီစစ်ကြောင်းဟာမီရှိုထားတဲ့နှင်းစီကံကြေးရွာမှာဒီဇင်ဘာလ21ရက်နေ့အထိတချို့ကထွက်ခွာသွားခြင်းမရှိသေးကြောင်းတင်းဆောင်ထွက်ပြေးနေရတဲ့ဒေသခံတွေအနေနဲ့ရွာတွေကိုပြန်မဝင်နိုင်သေးကြောင်းသိရပါတယ်။ရွာတွေကမထွက်သေးဘူးတချို့ကတွင်းမပြူရွာတွေကိုပြန်ဝင်တယ်တချို့ကတော့တာစီဘက်ဝင်တယ်တချို့ကအိုင်းရွာဖုန်ကြီးကျောင်းဝင်တယ်မှလို့ဒေသခံတို့ကပြောပါတယ်နေစီကံကျေးရွာကိုစစ်ကောင်စီတပ်ဖွဲ့ကမိရှုဖျက်ဆီးခဲ့တာကို We Love မြိုင်အဖွဲ့ကဒရုန်းနဲ့မှတ်တမ်းတင်ရိုက်ကူးခဲ့တာပါနျူကလ িয়ার တိုက်ခိုက်မှုနဲ့ရန်ဆလာရဲ့တုတ်ပြန်ဖို့လက်နေနေမှာမဟုတ်ဘူးလို့ကင်ဂျိုဝမ်ကသတိပေးတဲ့သတင်းကိုကိုနွေဦးမောင်ကတင်ဆက်ပေးသွားမှာပါ။တောင်ကိုရီးယားနဲ့မဟာမိတ်တွေကကြိုတင်သတ်မှတ်ချက်မထားဘဲတွေးဆုံဆွေးနွေးရေးတောင်းဆိုနေချိန်မှာပဲနျူကလ িয়ার တိုက်ခိုက်မှုနဲ့ရန်ဆလာရင်တုတ်ပြန်ဖို့လက်နေနေမှာမဟုတ်ကြောင်းမြောက်ကိုရီးယားခေါင်းဆောင်ကင်ဂျိုအန်ကသတိပေးပြောကြားလိုက်ပါတယ်။မြောက်ကိုရီးယားအနေနဲ့ပဋိပက္ခမှာနျူကလ িয়ার တားဆီးကာကွယ်ရေးအတွက်ပြီးခဲ့တဲ့သတင်းပတ်ကတောင်ကိုရီးယားနဲ့အမေရိကန်တို့ရဲ့တွေ့ဆုံမှုအပြီးကင်ဂျုံအန်ရဲ့အခုလိုသတိပေးချက်ထွက်ပေါ်လာခြင်းဖြစ်ပါတယ်။ဆွေးနွေးမှုအတွင်းနျူကလ িয়ার နဲ့ဗျူဟာမြောက်အစီအစဉ်များပါဝင်ပြီးအမေရိကန်နဲ့တောင်ကိုရီးယားကိုမြောက်ကိုရီးယားကနျူကလ িয়ার တိုက်ခိုက်မှုလုပ်ခဲ့ရင်ပျုံယန်းအစိုးရရဲ့အဆုံးသတ်ဖြစ်လိမ့်မယ်လို့မဟာမိတ်တွေကထပ်လောင်းပြောကြားခဲ့ပါတယ်။ဒါပေမဲ့ရန်သူကနျူကလ িয়ার နဲ့ရန်ဆလာရင်မြောက်ကိုရီးယားရဲ့ဒုံးကျည်တပ်ဖွဲ့ကမဆိုင်မတွန့်တုံ့ပြန်သွားမယ်လို့ကင်ဂျွန်အန်ကပြောကြားခဲ့ကြောင်းပျုံယန်းရဲ့နိုင်ငံပိုင်သတင်းအေဂျင်စီကကြာတာပရီးနေမှာပြောကြားခဲ့ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မြန်မာပြည်ခါတွေတွင်အမျိုးသမီးတွေအပေါ်မှာလိင်ခွဲခြားမှုအခြေပြုတဲ့အကြမ်းဖက်မှုကြုံတွေ့နိုင်ခြေပိုများတဲ့သတင်းကိုတင်ဆက်ပေးမှာပါ။ဒီသတင်းပြည်စုံကိုကိုရဲရင်ကတင်ဆက်ပေးသွားမှာပါရှင်။မြန်မာနိုင်ငံမှာလက်ရှိဖြစ်ပွားနေတဲ့ပဋိပက္ခတွေအတွင်းအမျိုးသမီးတွေနဲ့မိန်းကလေးငယ်တွေဟာလိင်ခွဲခြားမှုအခြေပြုတဲ့အကြမ်းဖက်မှုတွေနဲ့ကြုံတွေ့နိုင်ခြေပုံမမြင့်တက်လာတဲ့အပြင်မျိုးပွားမှုနဲ့အမျိုးသမီးကျန်းမာရေးဆိုင်ရာဝန်ဆောင်မှုတွေရရှိဖို့လဲခက်ခဲလာနေတယ်လို့ကုလသမဂ္ဂလူဦးရေရန်ပုံငွေအဖွဲ့ UNFPA ကဒီဇင်ဘာ20ရက်ကထုတ်ပြန်လိုက်ပါတယ်စစ်တပ်အာဏာသိမ်းပြီးနောက်အရှိန်မြင့်လာတဲ့ပြည်တွင်းပဋိပက္ခတွေကြောင့်နေရဲစွန့်ခွာထွက်ပြေးသူနှစ်တန်းကျော်တိုးလာရမှာတဝက်လောက်ကအမျိုးသမီးတွေနဲ့မိန်းကလေးတွေဖြစ်တယ်လို့ဆိုထားပါဗျ။ဒါအပြင်မြန်မာနိုင်ငံမှာအမျိုးသမီးနဲ့မိန်းကလေးပေါင်း 9.2 တန်းလောက်ဟာအရေးပေါ်လူသားချင်းစာနာမှုအကူအညီတွေလိုအပ်နေတယ်လို့လည်း UNFPA ကထုတ်ပြန်ထားပါဗျ။အခက်အခဲတွေကြားထဲမှာပဲ UNFPA ဝန်ထမ်းတွေနဲ့မြေပြင်မှာရှိတဲ့လက်တွဲဘက်အဖွဲ့အစည်းတွေဟာဒီအမျိုးသမီးတွေကိုအကာအကွယ်ပေးရေးအတွက်ကျန်းမာရေးကိစ္စရပ်တွေကို
ဆက်ပြီးဆောင်ရွက်နေကြတယ်လို့ UNFPA အာရှပစိဖိတ်ဒေတာဆိုင်ရာညွှန်ကြားရေးမှူးမစ္စတာပီယိုစမစ်ကပြောပါတယ်မြန်မာနိုင်ငံကို၃ရက်ကြာတွားရောက်ခဲ့တဲ့နေပြည်တော်ခရီးစဉ်အတွင်းစစ်ကောင်စီအရာရှိတွေကို UNFPA ဒါရိုက်တာပီယိုစမစ်ကအခုလိုပြောကြားခဲ့တာဖြစ်ပါတယ်စစ်တမ်းကိုအစိုးဆုံးခန်းစားနေရတဲ့ဒေတာတွေမှာ UNFPA နဲ့တခြားထောက်ပံ့ရေးအေဂျင်စီတွေထိထိရောက်ရောက်လုပ်ငန်းဆောင်ရွက်နိုင်မှုအတွက်ဖြတ်တန်းသွားလာခွင့်လုံထုံးလုံနီးတွေပုံမိုချောမွေးဖို့လိုအပ်တာကိုထောက်ပြခဲ့ပါတယ်။ဒါအပြင်မြန်မာနိုင်ငံမှာအကူအညီတွေအရေးတကြီးလိုအပ်နေတဲ့အမျိုးသမီးဒုစီကိုထိထိရောက်ရောက်ပံ့ပိုးမှုတွေထောက်ပံ့ဖို့ဆိုရင် UNFPA ဝန်ထမ်းတွေအတွက်ပြည်ဝင်ခွင့်ဗီဇာတွေနဲ့လွတ်လပ်စွာသွားလာလှုပ်ရှားဖို့ခွင့်ပြုချက်တွေလိုအပ်တယ်လို့ PO Smith ကတောင်းဆိုခဲ့ပါတယ်။လက်ရှိမြန်မာနိုင်ငံအတွင်းနိုင်ငံရေးအခြေအနေနဲ့ပဋိပက္ခတွေကြောင့်2024ခုနှစ်မှာပြုလုပ်မဲ့တကောင်စရင်ကောက်ယူမှုတွေမှာ UNFPA အနေနဲ့အကူအညီပေးနိုင်မှာမဟုတ်ဘူးဆိုတာကိုလည်းမြန်မာအာဏာပိုင်တွေကိုပြောခဲ့တယ်လို့သိရပါဗါ။အာဏာသိမ်းစစ်ကောင်စီက2024ခုနှစ်တကောင်စရင်ကောက်ယူဖို့ပြင်ဆင်လှုပ်ဆောင်မှုတွေရှိနေချိန်မှာကုလသမဂ္ဂရဲ့အထက်ပါအေဂျင်စီကပါဝင်မှာမဟုတ်ဘူးလို့အတည်ပြုခဲ့တာပါ UNFPA ရဲ့အဲ့ဒီဆုံးဖြတ်ချက်ဟာအချက်အလက်တွေကောက်ယူရမှာပွင့်လင်းမြင်သာမှုတမာတမတ်ကြမှုလူခွင့်ရေးတွေကိုလေးစားမှုအချက်တွေကိုအာမခံဖို့ဆိုတဲ့ဂရီကဝတ်အပေါ်အခြေခံထားတယ်လို့ဖော်ပြထားပါတယ်ရွေးကောက်ပွဲမတိုင်မီတကောင်စရင်ကောက်ရန်စစ်ကောင်စီကို၎င်းတို့ကကူညီမယ်လို့စစ်ကောင်စီထိန်းချုပ်တဲ့မီဒီယာတွေကဖော်ပြခဲ့တဲ့သတင်းတွေဟာသတင်းမှားတာဖြစ်ကြောင်းကုလသမဂ္ဂအေဂျင်စီကပြန်လည်တုံ့ပြန်ထားပါတယ်စစ်ကောင်စီမီဒီယာတွေမှာဖော်ပြထားတဲ့ UNFPA ဒေတာဆိုင်ရာဒါရိုက်တာကစီစဉ်ထားတဲ့မြန်မာခရီးစဉ်ဟာမြန်မာနိုင်ငံမှလိမ်ပိုင်းဆိုင်ရာမျိုးဆက်ပွားကျန်းမာရေးနဲ့အမျိုးသမီးများနဲ့လူငယ်အခွင့်အရေးဆိုင်ရာဂတိကဝတ်တွေအတွက်သာဖြစ်တယ်လို့လည်း UNFPA ရဲ့အာရှပစိဖိတ်ဒေတာဆိုင်ရာယုံကပြောကြားထားပါတယ်မြစီမနျူစာဝါမြစီမတရေအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးခဲ့ကြပရိသတ်များအားလုံးကိုကျေးဇူးထူးဝဲတင်ရှိပါတယ်ရှင်